ကျင်းဖင်းနဲ့ထဲကရတာမရှင်ပြိတ္တစိတ်ကလေးတဲ့ဆိုင်နဲ့ပေါ်ပြီးလှုပ်လေကိုပဲစက်တိုင်မဟုတ်လမ်းမသွားနဲ့ထန်ပါတော့မင်းနဲ့ကောတဲ့ဟုတ်ရဆူရချောက်လန်းနဲ့ပြောကြည့်တဲ့ပေါက်စာမောမကြည့်နဲ့အောက်ကမပြောသေးနဲ့တောက်ချရချင်းကမလောက်ငါစိတ်တက်ကအောက်တန်းကြမင်းတို့ကြိုက်တဲ့ဆွေတော်မဟုတ်ငါရှောက်တာချောက်လန်းတော့လမ်းဖြဲဆဲယူကြည့်မှာအခုကြာတဲ့ ကွာဖမ်းမိပူစီရှာလူကြီးစရာမင်းတို့ပိုက်ကူကြီးထားတဲ့ချင်းနဲ့လူစီရာချပတ်ချိန်မှာအောက်တမ်ချေပဲစောက်ရှက်တဲ့ကွဲတူညီပါဝါမန်လိုက်ရီဗျူးတွေအလိုက်ရီဗျူးတွေထဲမှာမိုက်တွေစုနေပေါင်းမွေနဲ့အောင်ကြီးမှုကွက်တဲ့စောက်ရှက်လွယ်နေလို့အမင်းတို့နာမကြီးဖို့ကွက်တဲ့စောက်ရှက်လွယ်နေလို့အဲ့လိုပြန်အထံငါတို့စောက်ရှက်လွယ်နေလို့ငါတို့ရှောင်းနေမင်းတို့ပဲလို့ငါတို့စောက်ရှက်လွယ်နေလို့ ရှယ်ထရဘယ်အေးအဖစ်ဖို့ပွင့်တာနဲ့တချင်းတွေတင်ကြတယ်ဘသူကနေဘသူကိုဖောင်းပြိုင်အဆိုင်တွေတင်ပြတယ်စတူဒီယိုပေါ်တဲ့ခစ်ဆိုတော့တချင်းနဲ့ပင်ရစေဖက်ရှင်နဲ့ဆိုင်ရောက်ရခက်ရလာပန်လာမြင်မာတယ်လွယ်လိုက်တာ MC လို့မြစ်တက်ဖို့တော့ red up bike ပဲကျွေးလိုက်ပါမရှိတဲ့သူကိုဖောင်းမခုဆက်ဆက်ချက်ပါလို့တဲလိုက်ပါပတ်စံရှိတဲ့သူကြမျက်နှာငယ်လိုက်တာအမုတ်တွေတော့မလျှောက်လို့တိတ်ခတ်ကြမှာပြန်ပြီးဆဲလိုက်ပါနာမကြီးဖို့လွယ်တော့ဒီခက်သေးမှာရရှိတီးတန်းဖို့ချက်တကယ်ခက်ခဲတချို့တွေလိုက်နေကြတယ်လွယ်စက်သေးနားတွေပိတ်ဖို့တတ်တော့ဆဲတခက်